င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့မေလ18ရက်နေ့အတန်လွဲ့အစည်းအဝေးတွေကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးတွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ကံပလတ်မြို့နယ်အတွင်းစစ်ပေးရှောင်နေရတဲ့အမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်ဒေသခံအယောက်40လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးနောက်အဆက်အသွယ်ပြတ်တောက်နေပါတယ်။ကချင်ပြည်ဗမော်ခရိုင်မန်စီမြို့မှာစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့လို့လူနေအိမ်အလုံးရေ20ကျော်မိလောင်ပျက်စီးသွားပါတယ်။သတင်းတွေထဲမှာတော့စစ်တွေမြို့ကဘုံကြီးကျောင်းတွေမှာနေထိုင်တဲခိုနေတဲ့စစ်တွေမှတ်ပုံတင်မဟုတ်တဲ့လူငယ်တွေကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့အကြောင်းသတင်းပေးပူချက်ကချင်ပြည်မြစ်ဆုံမှာကျွန်းနဲ့တခြားတစ်မှာထုတ်လုပ်မှုဘလောက်ထိများလာနေပါသလဲကချင်ပြည်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA ကတင်ပိုက်လိုက်တဲ့နေမျိုးတွေကចောင်းသူចောင်းသားတွေဘလို့မျိုးចောင်းပြန်တက်ရမလဲဆိုတာနဲ့မွန်ပြည်နယ်ကမွန်အမျိုးသားစာတင်ចောင်းတွေမှာဘာကြောင့်ဆရာရှားပါမှုဖြစ်ပေါ်နေတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်ကံပဲလက်မြွနယ်ကျင်တွင်းမြို့တိုက်ပွဲကြောင့်စစ်ပေးရှောင်နေရတဲ့အမျိုးသမီးနဲ့ကလေးတူငယ်အများစုအပါအဝင်ဒေသခံအယောက်40လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်၃ရက်ကြာတဲ့အထိအဆက်အသွယ်ပြတ်တောက်နေပါတယ်။အုံရွာကိုရောက်နေတဲ့စစ်ကောင်စီတပ်ကဒေသခံတွေစစ်ပေးရှောင်နေတဲ့တောတောင်ထဲထိလိုက်သွားပြီးမြေလ14ရက်နေ့ကဖမ်းဆီးသွားတာလို့ကံပဲလက်ဒေသခံတယောက်ကပြောပါတယ်။ဒီတောတောင်ထဲထိလိုက်လံဖမ်းဆီးမှုတွေကြောင့်အုံရွာနဲ့အနီးနားပတ်ဝန်းကျင်ရွာ၃ရွာကပြည်သူတွေလည်းထပ်မံထွက်ပြေးနေကြရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့ဒီနေ့ချိန်ထိအုံရွာမှာစခန်းချထားဆဲဖြစ်တယ်လို့ဆိုပါတယ်ကချင်ပြည်ဗမော်ခရိုင်မန်စီမြို့မှာစစ်ကောင်စီတပ်ရဲ့လေကြောင်းကနေပုံကျဲတိုက်ခိုက်မှုကြောင့်လူနေအိမ်အလုံးရေ20ကျော်မိလောင်ပျက်စီးသွားတယ်လို့မြို့ကံတွေကပြောပါတယ်မေလ23ရက်နေ့ကမန်စီမြို့မြို့မရေးစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ထားပြီးကြန့်ရှိနေသေးတဲ့စစ်ကောင်စီတပ်ရဲ့စခန်းတွေဆက်လက်ထိုးစစ်ဆင်တိုက်ခိုက်ခံနေရတာကြောင့်မျိုးရဲမှာနှစ်ဖက်တက်ကြတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါတယ်တိုက်ပွဲတွေစစ်ကောင်စီတပ်ကနေတိုင်းဆိုသလိုလေကြောင်းအုံပြုတိုက်ခိုက်နေတဲ့အတွက်ရဲစခန်းစစ်တပ်နဲ့နီးစပ်တဲ့လူနေရပ်ကွက်ကလူနေအိမ်အလုံးရေ20ကျော်မိလောင်ပျက်စီးသွားတာလို့မျိုးကံတယောက်က KNG ကိုပြောပါတယ်KIA နဲ့ပူပေါင်းတပ်ဖွဲ့တွေကမြို့ကိုထိန်းချုပ်ထားနိုင်တဲ့အနေအထားမှာရှိနေပေမဲ့လက်ရှိအချိန်ထိနှစ်ဖက်တိုက်ပွဲပြင်းထန်နေစေမို့အရက်သားတွေကိုတော့လုံးဝဝင်ခွင့်မပေးသေးဘူးလို့မျိုးကံတွေကပြောကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းပင်လောင်မြို့နယ်မှာရောက်ရှိနေတဲ့ဂရင်းနီဘက်ကလာတဲ့စစ်ပေးရှောင်တွေစာနာရိတ်ခါပြက်လက်နေပြီးအခက်အခဲတွေကြုံတွေ့နေကြရပါတယ်။ပင်လောင်မြို့နယ်ပမောက်ရွာရှိဂရင်းနီစစ်ပေးရှောင်တွေဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလကစလို့စာနာရိတ်ခါခက်ခဲကြုံတွေ့လာနေကြရတာပါ။လက်ရှိမှာလည်းအနီးနားရွာတွေထိတိုက်ပွဲတွေဖြစ်ပွားလာနေလို့စာနာရိတ်ခါသွားဝယ်ဖို့လမ်းကြောင်းပိတ်ကုံတာတွေရှိနေတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူကရှမ်းတန်တော်ဆင့်ကိုပြောပါတယ်။ပမောက်ရွာအနီးရှိနောင်ဝိုးရွာမှာလည်းစစ်ကောင်စီတပ်နဲ့KNDF တို့အကြတိုက်ပွဲတွေဖြစ်ပွားနေလို့ရွာသားတွေအလုံးစစ်ပေးရှောင်နေကြရပါတယ်ပင်လောင်းမြုပ်နယ်ထဲကရွာတွေမှာဂရီနီဘက်ကတင်းရှောင်လာတဲ့စစ်ပေးရှောင်သူအယောက်တထောင်ခွဲထက်မနည်းရှိနေပါတယ်
ကရနီပြီးရှာရောမြို့နယ်ဒေါ်လဲခူရွာမှာကျွဲရီတေဆုံနေပြီးတေဆုံရတဲ့အကြောင်းရင်းကိုတော့မသိရသေးဘူးလို့ဒေသခံတွေကပြောပါရယ်နှစ်စဉ်မေလနဲ့ဇွန်လမှာအခုလိုမျိုးအကြောင်းရင်းမသိဘဲကျွဲနွားရီတေဆုံလေးရှိတယ်လို့ရွာသားတယောက်ကပြောပါရယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာပဲအကြောင်းရင်းမရှိဘဲကျွဲနှစ်ကောင်တေဆုံခဲ့တာကြောင့်ဒေသခံတွေကတော့ကူးဆက်ရောဂါဖြစ်မှာကိုစိုးရိမ်နေပြီးကျန
ပြည်နယ်ပူချိန်ပြင်းတာနဲ့ရေခမ်းခြောက်တာတွေကြောင့်နွားပေါင်းငယ်တွေသေဆုံးနေတဲ့ဖြစ်စဉ်တွေလည်းရှိနေပါတယ်။ အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်တွေမြို့ကဖုန်ကြီးကျောင်းတွေမှာရှိနေတဲ့စစ်တွေမှတ်ပုံတင်မဟုတ်တဲ့လူငယ်တရာကျော်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားပါတယ်အသေးစိတ်အဖြစ်ပြက်တွေကိုတော့နရင်ဂျရာအိမရခိုင်ကသတင်းပေးပို့ထားပါတယ်ရခိုင်ပြည်စစ်တွေမြို့အတွင်းကရွှေစည်တီကျောင်းဗုဒ္ဓတက္ကသိုလ်တောင်ရှိရွာဖုံးတော်ကြီးကျောင်းမြို့မကျောင်းပတောမော်ကျောင်းစတဲ့
ကျောင်းစီကဖက်စီခေါ်ဆောင်သွားတာဖြစ်တယ်လို့စစ်တွေမြို့ခံတယောက်ကနရိစရာသတင်းဌာနကိုပြောပါတယ်အေးဆိုတော့လေအင်္ဂလိပ်ကတော့မဆိုင်ပုံကြီးကျောင်းပြုကိုဆိုင်စီဟောက်ထိုင်လိုက်ထိုင်လိုက်ဆိုတာစေတမင်းသောစာတမ်းမဟုတ်တူအလုံးကိုခံတယ်ဒါကကျော်လောက်လို့ကဲအေးကျောင်းကအဲဒါတော့ဆိုမှကျောင်းဆောင်မရှိရပ်ပန်းဆိုပြီးရှိကရပ်ပန်းဆိုဒီကိုခေါ်လာမှာဟောခါလို့ပြီးလူဝဲလူပလဲလူဆိုတော့ထော
ကတုံးနဲ့အရဲဝဲနဲ့မှလည်းကျေလေဖန်ဆီးခံရသူတွေကိုဘယ်နေရာကိုခေါ်ဆောင်သွားတယ်ဆိုတာမသိရသေးတယ်လို့မြို့မရဲစခန်းမှာလည်းထိမ့်သိမ်းထားတာမရှိဘူးလို့မြို့မရဲစခန်းနဲ့နေဆက်သူတယောက်ကနရင်စရာသတင်းဌာနကိုပြောပါတယ်အခုလိုဖန်ဆီးခံထားရပြီးဘယ်နေရာမှာထိမ့်သိမ်းထားတယ်ဆိုတာကိုမသိရတဲ့အတွက်ကြောင့်မိသားစုဝင်တွေအနေနဲ့စိုးရိမ်မှုနေရှိနေကြတယ်လို့လည်းသိရပါဗျ။စစ်တွေမျိုးမှာတကြောပြန်တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့2023ခုနှစ်နိုဝင်ဘာလကစတင်ပြီးနေရည်အတွင်းမှာရုတ်တရက်ဖန်ဆီးမှုတွေဆက်လီနဲ့နေဘက်ကိုသွားတဲ့လမ်းတွေမှာဖန်ဆီးမှုတွေနဲ့လမ်းတော်လမ်းလာဒေသခံတွေကိုစစ်ကောင်စီကအကြောင်းမဲ့ဖန်ဆီးမှုတွေလှုံ့ဆော်ခဲ့ပါဗျ။တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့2023ခုနှစ်နိုဝင်ဘာကစတင်ပြီးလေးလကျော်အတွင်းအရက်သား900နီးပါးကိုစစ်ကောင်စီကဖမ်းဆီးထားပြီးတော့အဲ့ဒီအထက်ကအမျိုးသား424ယောက်အမျိုးသမီး48ယောက်နဲ့မွတ်စလင်တွေလည်းပါဝင်နေတယ်လို့အရခတ်တော်အေးရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HGCO ကထုတ်ပြန်ထားပါတယ်ရှင်ကချင်ပြည်မြစ်ချနာမြို့တံဖရဲရွာမြစ်စုံအထက်မှာလေးလအတွင်းကျွန်းတင်တဲ့တခြားတဲ့မှာထုတ်လုပ်မှုတွေပို့ပြီးတော့များပြားလာနေတယ်လို့သဘာဝပတ်ဝန်းကျင်အရေးလှုပ်ရှားနေသူတွေကပြောပါတယ်ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါတယ်အခုနှစ်ပထမလေးလအတွင်းတစ်ထုတ်လုပ်မှုတန်ချိန်တစ်ထောင်ချီရှိနေပြီးတော့လုံဝန်းရှင်တချို့နဲ့ပြည်သူစစ်တွေပူးပေါင်းလှုပ်ဆောင်နေကြတယ်လို့သဘာဝပတ်ဝန်းကျင်အရေးလှုပ်ရှားသူဆရာမတယောက်ကခုလိုပြောပါတယ်လေးလာတွင်ကျမတို့ဆင်ပြုစုထားတာအရာဆိုရင်တတိရိကဒီလက်နက်ကင်တွေနဲ့ပေါင်းပြီးလှုပ်ရှားနေကြတာပေါ့သူတို့ကနင်းနေညံ့ညမပြတ်မရက်မတတ်မဲထုတ်လုပ်နေကြတာအရင်ထက်စာရင်ဒီတလောကသူတို့တွေပိုပြီးလှုပ်ရှားနေကြတာတနေ့တနေ့ပိုပြီးမြင့်တက်လာနေတာပေါ့တထလုံးမှုနဲ့ပတ်သက်ပြီးဒေတာခံပြည်သူတွေအနေနဲ့ကန့်ကွက်နေကြပေမဲ့လူအင်အားမရှိတဲ့အပြင်ဘေသူဘေဝါကိုတိုင်ကြရမယ့်အကြောင်းမသိတဲ့အတွက်ညင်နေရတာဖြစ်တယ်လို့သူကဆက်ပြောပါတယ်။တထလုံးတဲ့သူတွေဟာညအချိန်တွေမှာပဲတည်ယူလှုပ်ဆောင်နေကြပြီးတော့လူနွားတွေတိုက်မိပြီးသေဆုံးတာတွေလည်းရှိနေတယ်လို့တောင်ဖရဲဒေတာခံအမျိုးသမီးတစ်ယောက်ကပြောပါတယ်။ညဘက်တွေမှာပဲတည်ယူနေကြတာ။နေဆုံးဘာမှမလုပ်ကြဘူး။သူတို့ကအဲ့လိုပဲညဘက်မှာပဲတည်ယူနေကြတော့နွားတွေလည်းတိုက်မိတဲ့အတွက်နွားတွေလည်းအရန်တည်ပြီးညဘက်မှာပဲပုတ်နေကြတော့အဲ့လိုတွေဖြစ်တာပေါ့မြစ်ချနာပူတောက်ကာလမကြီးပိတ်ပြီးတဲ့နောက်
တခြားဒေသခံကလိုင်းကားတို့ဖြတ်တန်းခွင့်မရပေမဲ့တစ်ကားတွေကတော့ညတိုင်းနေပါဖြတ်တန်းခွင့်ရနေတယ်လို့ဒေသခံတွေကဆိုပါတယ်အခုလိုတစ်ထုတ်လို့မှုတွေဟာအရင်ကတည်းကလုပ်ခဲ့ကြပေမဲ့အာနာတင်ပြီးနောက်ပိုင်းမှာတော့အရေးယူမှုအပိုင်းတွေဥဆောင်လုပ်ပေးနိုင်တဲ့သူတွေမရှိတဲ့အတွက်တိတိတတပိုများလာတယ်လို့ဆိုပါတယ်ကျင်လူလိုက်တက်မလို့ KIA ကတိမ့်ပိုက်ထိမ့်ချုပ်ထားလိုက်တဲ့ကချင်ပြည်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကဒေသတွေမှာကျောင်းတွေဖွင့်နိုင်ရေးစီစဉ်ဆောင်ရွက်မှုတွေကိုစတင်နေပြီဖြစ်ပါရယ်အသေးစိတ်ကိုတော့မြစ်ကျနားသတင်းချန်နယ်ကမိုင်းနီယာစူးစီးထားပါရယ် KIA ထိမ့်ချုပ်ထားနိုင်တဲ့မြို့လေးဂျေဝါရီမှာကျောင်းကြီးကျောင်းရင်300နီးပါးရှိပြီးကလေးရီပညာရေးမှနေနာမှုမရှိအောင်ကေအိုပညာရေးဌာနကနေတာဝန်ယူပြီးတော့ကျောင်းဖွင့်နေရေးစီစဉ်နေကြပြီဖြစ်တယ်လို့ကဲအိုကဲအီတရင်းနဲ့ပြန်ချာရေးတာဝန်ခံဗမူကြီးနိုဘူးကမြစ်နာတရင်ချာနေကိုပြောပါရယ်ကရာဂျောင်ဂိုကရင်တီဖို့နာငွေစွန်ရဲနေဂျောင်စရာဘက်ကရခုဖန်နာဘဲချောင်းမှာဘလို့ဖွင့်မယ်ဆိုတာတွေကျောင်းဆရာတွေကိုဘလို့ဖြည့်ရှင်းမလဲဆိုတာကိုပညာရေးဌာနကတာဝန်ယူပြီးဖြည့်ရှင်းနေတာတော့ဟုတ်တယ်ဘဲအချိန်ဖွင့်မယ်ဘဲချောင်းမှာဘလို့ဖွင့်မယ်ဆိုတာကျောင်းတစ်ခုနဲ့တစ်ခုအကြောင်းတော့အသေးစိတ်မသိရသေးဘူးမကြသေးမီအားကဲတင်ပိတ်တင်ချုပ်ချားရိတ်ဖကမြုန်နေဟောင်းပါကျေရွာဥစုတာမခန်ကျေရွာမှာလဲကဲအိုပညာရေးစနစ်နဲ့ကြောင်းဖွင့်မဲ့အကြောင်းအစီဝေးခေါ်ပြီးပြောဆိုချပါမယ်လလောဆယ်လက်တွေ့ဆောင်ရနေရတော့မရှိသေးဘူးလို့ဒေတာခန်သူကပြောပါရယ်မကျနာခင်အကြောင်းရောက်မြို့နေရာကျောင်းတွေဟာလဲ2024-25ပညာသင်နှင်းမှာ KIU ကျောင်းတွေအဖြစ်သိရှိရမှာဖြစ်တယ်လို့ဗမူကြီးနော်ဘူးကမကျနာတဲ့ရင်ကြောင်းတွေကိုဖြေကြားထားပါရယ်တရှိကံအေးထိုးဆက်တွေအတွင်းမှာပူတာအခင်တေကအစွန်ပြဖို့မျိုးအပြင်မချနာမျိုးနေတွင်ကအကြောင်းရောင်မျိုးစံပေါ်မျိုးနဲ့ပမောခဲမုံမောင်မျိုးနေတွေကတရုတ်နေစာလွေချေမျိုးနဲ့မုံမောင်မျိုးတို့ကိုကံအေးဘက်ကတင်ယူနိုင်ခဲ့တာပါရှမိနေမြောက်ပိုင်းမုံမေးခရိုင်မပိမျိုးတော့ဇန်နဝါရီလအတွင်းအတင်ယူနိုင်ခဲ့တာဖြစ်ပါတယ်မုံမျိုးသားအကြောင်းတွေမှာတင်ကြားရေးဝန်ထမ်းတွေခေါ်ယူတာမလုံလောက်တဲ့အတွက်တင်ကြားရေးအပိုင်းမှာဘလို့အခက်ခဲတွေနဲ့ကြုံတွေ့နေရပါတယ်ဆိုတာကိုတော့လွတ်လပ်သောမုံသတင်းအေဂျင်စီကနောက်ကပေးပို့ထားပါတယ်မုံအမျိုးသားပညာရေးဌာန NNEC အမှရှိတဲ့ဇာတင်ကြောင်းတွေဟာလာမယ့်ပညာသင်နှစ်အတွက်သင်ကြားရေးအပိုင်းနဲ့ပတ်သက်ပြီးတော့အခက်ခဲတွေနဲ့ကြုံတွေ့နိုင်တယ်လို့မို့အမျိုးသားပညာရေးကျောင်းကနေတာဝန်ရှိသူတွေကပြောဆိုနေကြပါတယ်။လက်ရှိမို့အမျိုးသားကျောင်းတွေမှာဆရာဆရာမဥယေနေပါနေတဲ့ပြင်ဝန်ထမ်းတွေမတိမြဲတာတချို့စေတနာဝန်ထမ်းတွေဆိုရင်အချိန်ကာလတစ်ခုထိသာတာဝန်ထမ်းဆောင်နေကြတဲ့အတွက်နှစ်စဉ်နှစ်တိုင်းသင်ကြားရေးဝန်ထမ်းတွေခေါ်ယူနေရတယ်လို့ကျောင်းဆရာမတူကအခုလိုပြောပြထားပါတယ်မွန်ကားလိုက်ကနေလာတဲ့ဆရာမတွေဆိုရင်သူတို့တောင်းဝန်အရာနှစ်နှစ်တောင်းဝန်ဖန်ဆောင်ပြီးရင်သူတို့ထွက်တာများရတယ်ဘင်္ဂမှာဆိုရင်ဆရာမအလောင်းလောက်ရှိတဲ့နှစ်ကနေပါတယ်ကျမတို့ကနှစ်တိုင်းအလိုလိုပဲဆရာမတွေခေါ်ယူနေရတယ်အဲ့ဒါကြောင့်ကျောင်းမှာဆိုရင်ကလေးတွေသင်ကြားရေးအပိုင်းကထိရောက်မှုအားနည်းနေတယ်ဆရာမတွေကနှစ်တိုင်းအသစ်တွေပဲခန့်နေရတယ်ဒါပြင်အထက်တန်းစီပညာရေးဖြစ်တဲ့ Grade 11နဲ့ Grade 12အတွက်အတွေ့အကြုံရှိတဲ့ဝါရီတင်ကြားရေးဆရာဆရာမတွေမရှိတဲ့လောက်နေပါနေတာကလည်းတင်ကြားရေးအပိုင်းမှာများစွာထိခိုက်နိုင်တယ်လို့ကျောင်းဆရာမတွေကထောက်ပြထားပါတယ်။လက်စာဝင်ကိုထောက်ပံ့မှုနေပါတာစာဝတ်နေရတဲ့တာဝန်ယူစာရွက်ပေးမှုတွေအားနေတာတွေကြောင့်အခုလိုမျိုးလူသားရေးမြရှာဝင်မှုတွေပုံမခက်ခဲလာတယ်လို့မော်အမျိုးသားပညာရေးကော်မတီအဖွဲ့ဝင်တူကအခုလိုပြောပြလာပါတယ်။အဓိကအခက်အခဲကြီးဆုံးကဆရာကြီးပါပဲဒီနေ့မှဆိုလဲအများကြီးနှောက်သက်ကြတယ်ဒီနေ့ခေတ်လူငယ်တွေလည်းဆရာဆရာမလာဆရာကြီးကိုပြောရရင်သူတို့ရဲ့တော့မလို့ပဲအဲဒါကြောင့်နိုင်ငံသားပဲထွက်ကြတာများတယ်လေအခုထွက်သွားတဲ့ဆရာဆရာမအနေမှာအစာထိုးဖို့အခုတိလူမရေရတူဘူးကြောင်းငါလည်းဖူးတာပဲမောအမျိုးသားပညာရေးဌာနဟာဆိုရင်နှစ်စေရံဘုံကိုတော့တက်ကမောအမျိုးသားပညာရေးချီသူများဖွဲ့မွန်တန်ကားတော်ရနဲ့ပြင်ပလူရှင်တို့ရဲ့ထောက်ပံ့မှုတွေနဲ့အဓိကမိခိုးအားထားနေရတယ်လို့သိရပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။